အာမေးပါဗျာစေတသိက်29ပါးနဲ့ဒီမနောဝိညာဉ်ကနိဗ္ဗာန်ဝင်မဲ့တရားတွေအာရမဏိကမှာရှိတယ်ဆိုတော့ကျွန်တော်နားလည်ခဲ့တယ်ဆရာမှန်တယ်နော်ဆရာနော်မှန်တယ်မှန်တယ်အဲ့ဒါကိုဟိုတနည်းအားတောင်တည့်ကျွန်တော်နားထောင်တဲ့တရားမှာတော့အဲ့ဒီမှာဆရာအာယုံလို့ပြောထားတာလေးတစ်ချက်ရှိတော့အဲ့ဒါလေးနည်းနည်းဆရာခုကျွန်တော်ဖွင့်ကြည့်မယ်ဆရာနားထောင်ဟုတ်ပါပဲမဖွင့်နဲ့မဖွင့်နဲ့ကျွန်တော်သိပြီအဲ့လောက်ဆိုကျွန်တော်ပြောမယ်ဆိုတော့ဟုတ်လားဆရာဟုတ်ကဲ့ဆရာအဲတော့နိဗ္ဗာန်ဝင်တဲ့အခါကျတော့ဟုတ်လားအာယုံမာကအာယုံမာသုတိစ္ဆာဓမ္မောနာမနတ္ထိအာယုံမာသစ္စာ၄ပါးလွတ်တဲ့တရားမရှိဘူးဟုတ်လားဟုတ်ပါတယ်အဲ့တော့အာယုံမာပေါ်တဲ့စိတ်စေတသိက်ယုတ်အာယုံမာလက်ဒီစိတ်စေတသိက်ယုတ်တွေမပေါ်ဘူးလားပေါ်ပါတယ်ဆရာပေါ်တာပါဆရာပေါ်တာပေါ်ပေါ်တဲ့အတွက်အဲ့ဒီစိတ်စေတသိက်ယုတ်တွေကိုကျွန်တော်တို့ကဟုတ်လားသစ္စာ၄ပါးမလွတ်ဘူးလို့အာယုံမာတော့အရှိထားရင်သမှုရသစ္စာဖြစ်လာတာဒုက္ခသစ္စာပြစ်ဆက်မှမရှိဘူးလို့နားလဲရင်နိရောဓသစ္စာအဖြစ်တဲ့တရားတွေဟာစင်ကြယ်ပါလို့သိရင်မကသစ္စာသွားတာပဲလေဟုတ်ကဲ့ဟုတ်တယ်မလားအဲ့တော့သစ္စာလေးပါးတပြိုင်တည်းအာယုံထဲမှာပေါ်တဲ့စိတ်စေတသိက်ယုတ်တွေကတော့သစ္စာလေးပါးမလွတ်ဘူးအာရမဏိကမှာပေါ်တဲ့စေတသိက်တွေသစ္စာလေးပါးလွတ်တယ်လို့သူကစာပေမှာရေးထားတယ်မကယုတ်တယ်ဖလံစီဝါသုသစ္စာဝိနိဒရာမစိတ်နဲ့ရှင်သောဘုရားသခင်29ပါးတို့ဒီသစ္စာ၄ပါးမှာလွတ်ကြတယ်လို့ပြောတာဟုတ်ကဲ့အဲ့တော့အဲ့39ပါးတွေက10ပါးနှုတ်ရင်29ပါးကျန်တယ်ဟုတ်ပါမဂ္ဂင်10ပါးဘာကြောင့်နှုတ်ရတာလဲဟလာပညာမဂ္ဂင်2ပါးသမာဓိမဂ္ဂင်3ပါးဟလာသီလမဂ္ဂင်3ပါးဆိုရင်10ပါးကိုဘာလို့နှုတ်ရတာလဲအဲ့ပွားများတဲ့မဂ္ဂင်တွေကိုနှုတ်ရတာဘာလို့ကတ္တဉဏ်ရတဲ့အခါကျတော့ပွားများတဲ့ကိစ္စပြီးဆုံးသွားပြီအနိဗ္ဗာန်ဝင်တဲ့အခါကျအဲ့ပွားများတဲ့အလုပ်တွေမပါဘူးဟုတ်တယ်မလားအခုဒီမှာဒုက္ခငြိမ်းတာနဲ့နေသွားတာဒုက္ခငြိမ်းအောင်ပွားများတဲ့အလုပ်တွေမလုပ်ဘူးဒုက္ခငြိမ်းတာနဲ့ပဲနေနိုင်သွားတာဟုတ်ကဲ့အဲ့ဒါကြောင့်မလို့မဂ္ဂင်10ပါးမပါဘူးလို့ပြောတယ်ဒါပေမဲ့မဟုတ်ဆရာဘကြီးကပြောတယ်အဲ့မဂ္ဂင်10ပါးပြီးရင်ဖိုလ်ခင်10ပါးလာတာပဲကွာတယ်အဲ့တော့ဖိုလ်ခင်10ပါးပါပေါင်းထည့်ရင်39ပါးလုံးကနိဗ္ဗာန်ဝင်တာပဲအဲ့ဒါမလားအဲ့ထဲမှာအဝိဇ္ဇာမပါတဲ့အတွက်သုံးသစ္စာမပါဘူးဒါကြောင့်မလို့ဒုက္ခသစ္စာလည်းမဟုတ်ဘူးဟုတ်တယ်နော်ဟုတ်ကဲ့နောက်တစ်ခါမဂ္ဂင်10ပါးမပါတဲ့အတွက်မဂ္ဂသစ္စာဟုတ်သလားမဟုတ်ဘူးမဟုတ်ဘူးအရောကချုပ်ဆုံးပြောက်ကွယ်ရမယ့်တရားတွေမဟုတ်တဲ့အတွက်အဲ့39ပါးလုံးသည်အခြားလားနိဗ္ဗာန်ဝင်မယ့်တရားတွေလားနိဗ္ဗာန်ဝင်မယ့်တရားအဲ့နိဗ္ဗာန်ဝင်မယ့်တရားတွေကြီးပဲလေသဘောတရားတော့အဲ့ဒါမလားအဲ့29ပါးလုံးကအဓိကတော့စာပေမှာတော့29ပါးကိုရေးထားတာအဲ့တော့အဘိဓမ္မာနည်းနဲ့ပြန်တွက်တဲ့အခါကျတော့ဟိုပကိန်းတို့သဗ္ဗတရဏစေတသိက်ခုနှစ်လုံးတို့36လုံးတို့ပါတာကျွန်တော်တို့ကအဲ့ဒါတွေပါတာမပါတာတွေကျွန်တော်တို့အလုံးမဟုတ်တော့ဘူးကျွန်တော်တို့ကိစ္စမဟုတ်တော့ကျွန်တော်တို့စာပေမှာဒါနိဗ္ဗာန်ဝင်တဲ့နန္ဒမမဟုတ်ဆိုင်ပြောတာနိဗ္ဗာန်မှာဘာမှမရှိဘူးဆိုတော့အုတ်စိရဒိဋ္ဌိဖြစ်မှာဆိုလို့နိဗ္ဗာန်မှာရှိတယ်ဒါလည်းနန္ဒမတွေရှိတယ်အဲ့ဒါမလားနိဗ္ဗာန်ဝင်တဲ့နန္ဒမတွေဝင်တယ်ဒါကိုပဲပြောချင်တာဟုတ်လားအဲ့ထဲမှာမှအဘိဓမ္မာနိယအသေးစိတ်ပြီးတော့ဂျန်နာရီဟို36စိတ်တို့38စိတ်တို့ကြိုက်တာပြောအဲ့ဒါတွေကျွန်တော်တို့လုံမဟုတ်ဘူးကျွန်တော်တို့ကသစ္စာသိမယ်ဟုတ်လားသစ္စာလွတ်ပြီးနေနိုင်ရင်ကျွန်တော်တို့ကိစ္စပြီးသွားပြီဒါကြောင့်လဲဆိုတော့ဘုရားရှင်ရဲ့သုတ်ဝိနည်းပြီးဒီမှာသာသနာ300စလုံးမှာအမြတ်ဆုံးနိဒာရသည်တခြားလားဝိမုတ်တိယတာလားဝိမုတ်တိယတာပါဆရာဝိမုတ်တိယတာလေဝိမုတ်တိယတာဆိုတာအလုံးမလုံးရပဲနဲ့ချမ်းသာသွားပြီဆိုရင်အဲ့ဒါဖျားနဲ့တကွသူ့ရဲ့သားကအားလုံးမျောမှန်းတဲ့အမြင့်ဆုံးပန်းနိုင်မယ်အဲ့ပန်းနိုင်ကိုကျတို့ရပြီဆိုရင်ကျတို့ကိစ္စပြီးသွားပြီပိဿုပ္ပံမှာဟလာသစ္စာ၄ပါးကိုတပြိုင်နဲ့မြင်တယ်သစ္စာ၄ပါးလည်းလွတ်ပြီဒုက္ခအစဉ်ကုန်ဆုံးတယ်ဟလာဖြစ်သမျှတရားတွေအားလုံးကစင်ကြယ်တယ်ပြီးတော့ဒုက္ခငြိမ်းတဲ့အတိုင်းစင်ကြယ်တဲ့အတိုင်းကျတို့နေနိုင်ပြီဆိုရင်ပိဿုပ္ပံမှာမနေနိုင်ပြောအဲ့ဒါနေနိုင်ကျွန်တော်တို့မနေနိုင်ပြောပြမယ်နေပြီဆိုရင်အာဆရာဥစာမှားပါသေးတယ်ဟိုဟာလူသေးရဲ့ဒီဟာလူသေးရဲ့လာမလုံနဲ့ဟာဒီဥပလာမှာဟာအပယ်လွတ်ဖို့တောင်မနေလိုက်ရှာနေရတာဟာတန်လာရဖို့ဆိုတာအဝေးနိဗ္ဗာန်မြင်ဖို့ဝင်ဖို့ဆိုတာအိမ်မထက်တောင်မရှိဘူးသဘောတရားဟာအခုကျွန်တော်တို့ဒီသစ္စာတရားတွေဟောကြားပေးတဲ့သဗ္ဗိဒါတွေပေါ်လာတဲ့အတွက်အဲ့ဒီအခွင့်အရေးတွေအားလုံးကပြည့်စုံပြီအပြည့်စုံကျွန်တော်တို့ကအဓိကပါလေလွတ်မြောက်ဖို့ပဲဟာပဂတိစိတ်ဆိုတာလည်းလာမေးကြတာပဲအဘိဓိစိတ်ဆိုဗေဟာလေးပြောရလဲဆရာဟာသစ္စာ၄ပါးမှာလွတ်တဲ့စိတ်ကပဂတိစိတ်ပဲအရဟတဘုဇိတ်လို့လည်းခေါ်တယ်ကတ္တဉဏ်လို့လည်းခေါ်တယ်ဝိမုတ်တိဉဏ်လို့လည်းခေါ်တယ်ဟုတ်မလားအဲတော့စာပေရလိုက်ရှင်တော့ကျွန်တော်ပြောတာစာပေဘိုင်းမှာဟလာကြိုက်တဲ့လူလိုက်ဒါဦးနာပြောလို့ကိုကစာပေမှာဝါသနာပါတယ်အဲ့ဒီတခုတော့ရှိတယ်အပယ်မလွတ်ဖက်နဲ့စာပေလိုက်ရင်အဲ့စာအုပ်ကြီးပိုက်ပြီးတော့အဝေးစီးတဲရောက်မှာဟုတ်ပါတယ်ဟုတ်မလားအဲအရေးကြီးကလွတ်မြောက်ဖို့အဓိကဘုရားသာသနာမှာဟလာလွတ်မြောက်ဖို့အဓိကဖြစ်တဲ့အတွက်အရင်ဆုံးလွတ်မြောက်အောင်လုပ်ပါလွတ်မြောက်သွားပြီဆိုလို့ရှိရင်ဟလာကိုလူချင်းတဲ့ဟာတွေကိုဆက်ပြီးတော့လိုက်ပါဟုတ်တယ်မလားအဲလွတ်မြောက်ဖို့ကတော့အဓိကထားပြီးတော့မှအနှစ်သာရဘုရားကလည်းအများဆုံးအနှစ်သာရဝိမုတ်တိယတာကွာဆိုပြီးတော့ပြောသွားတာတော့ဗောလေဒါကြောင့်မလို့အဝိမုတ်တိယတာကိုအရင်ဆုံးရအောင်လုပ်ဝိမုတ်တိယတာကိုရပြီဒုက္ခငြိမ်းတာကို
အမထဝပဲနေနိုင်ပြီစင်ကြယ်ဓာတ်တွေကိုအမထဝပဲနေနိုင်ပါပြီဆိုရင်အမထဝဓာတ်ကိုကနိဗ္ဗာန်ချမ်းသာပဲဟုတ်ပါတယ်အဲ့ဒါဆိုရင်ဘုရားအရိယတို့ခံစားတဲ့နိဗ္ဗာန်ချမ်းသာတဲ့ကွာထပ်တူထမ်းမြနေနိုင်သွားပြီအဲ့ဒါကျွန်တော်တို့ရဲ့ဝိမုတ်တိကိစ္စပြီးသွားပြီသဘောတရားဟုတ်တယ်မလားအဲ့တော့အပယ်လည်းလွတ်ပြီတဏ္ဍာလည်းရပြီနိဗ္ဗာန်လည်းဝင်ပြီနိဗ္ဗာန်ချမ်းသာလည်းခံစားနိုင်ရပြီဟုတ်တယ်မလားအလိုအလုံးနဲ့သိမ့်ပြီဆိုရင်အဲ့ပုဂ္ဂိုလ်ရဲ့ဇာတိကနောက်ဆုံးဇာတိနောက်ဆုံးဘဝနဲ့ကျွတ်တန်းလည်းဝင်သွားပါပြီအဲ့ကြံတဲ့ဘုသူရအပြင်စာပေအပြင်လက်ရှင်နဲ့ဆိုတော့ဒါလိုက်ကြပေါ့ဟုတ်တယ်မလားအဲ့အခုရည်ရွယ်ချက်အပြင်ပြောရတာလေနိဗ္ဗာန်နဲ့ပတ်သက်လာလို့ရှိရင်နိဗ္ဗာန်ကိုသိတဲ့လူကကျွန်တော်တို့ဒီထက်မှနိဗ္ဗာန်အကြောင်းတွေပြောနေလို့အများကြီးနားလဲတာဟာမီယုပလာထဲမှာနိဗ္ဗာန်ဆိုတာဘာမှကိုမသိဘဲနဲ့လိုက်နေကြတဲ့လူတွေအများကြီးဟုတ်တယ်မလားနိဗ္ဗာန်ဆိုတာဒုက္ခကုံဆုံးရာပြောတယ်ဟာကိလေသာမီးရောငြိမ်းရာပြောတယ်လောဘခရောနိဗ္ဗာန်ဒေါသခရောနိဗ္ဗာန်မောဟခရောနိဗ္ဗာန်ဆိုတာဒါပြောတယ်စာပေမှာလည်းရှိပြီးသားဒါပေမဲ့အဲ့ဒုက္ခကိုသိလားဆိုတော့မသိဘူးไอ้กิเลสาอติดล่ะลุไม่เห็นไม่ติดไอ้กิเลสาโดข์ข์โดติได้สัวឧបณะขันธ์เอาติมาดุขข์เอาติอ่ะแต่ก็ឧបณะขันธ์แล้วติได้ลุเปลี่ยนก็ติได้ลุเปลี่ยนแล้วឧបณะขันธ์อ่ะเบียร์บอกล่ะแล้วไม่รอตะแกผิดไปได้ขันธ์นี้อติบัวลุเข้าได้ឧបณะ4บาจ้องซ้วยเกลุโดดีขันธ์นี้ย่าล่ะบ่ดีขันธ์นี้อ่ะឧបณะขันธ์นี้ဆိုပြီးတော့ตะแกขันธ์ឧបณะขันธ์ลุပြီးเตียฮ้อနေย่าล่ะตะบอดิဟုတ်ပါစီဟလာအခုလဲကျွန်တော်ဒီအခုမန္တလေးရောဝိမုတ်တိဘက်ကနေရောနားထောင်နေလူလဲပါပါတယ်ตะบอดิဟလာအခုဆိုဥပ္ပန္နခန္ဓာအာယုံလို့ပြောပြီကျွန်တော်ပြောသလိုလိုက်ပြောတယ်ဥပ္ပန္နခန္ဓာအာယုံလို့သိတယ်အခုအစင်မရှိဘူးလို့တော့တတ်ပြီးတော့မှဟလာဟိုဆရာတော်ဒီဆရာတော်ဆိုပြီးတတ်ပြီးတော့ဟောတယ်ပြီးတော့နောက်မေးလိုက်တော့ကိလေသာမဖြစ်မှလို့ပြောတယ်ကဲအဲကိလေသာမဖြစ်မှဆိုတော့ကိလေသာမဖြစ်မှမှန်မယ်ဆိုတော့မဖြစ်အောင်အားထုတ်တော့အဲ့လူတွေဥပ္ပန္နခန္ဓာသိလားလို့မေးလိုက်အောင်ဟုတ်တယ်မလားဥပ္ပန္နခန္ဓာသိရင်အဲ့ကိလေသာမဖြစ်မှဆိုတော့စကားလုံးမသုံးမလားသုံးတော့ဆရာဟုတ်ကဲ့ဆရာအေးမသုံးတော့ဘူးလေအဲ့တော့ရှေ့စကားနဲ့နောက်စကားလည်းမညီဘူးသဘောတရားဟုတ်လားသူများရဲ့အားနည်းချက်ကိုသူကတိုက်ခိုက်ဖို့လောက်ပဲဟိုဒီဥစ္စာကိုပဲနားလဲတာတကယ်ဒီဝိမုတ်တိသာသနာသစ္စာအရိယသစ္စာသာသနာဆိုတာကဟိုနားမနားမလဲသေးရင်နားလဲအောင်လုပ်ပြီးတော့ကိုယ်တန်တရားထွက်ဖို့ကြိုးစားရမှာဒီပေါ်မှာဟာလားအမှားကိုထောက်ပြီးတော့ငင်းခုန်မှုမဟုတ်ဘူးဟုတ်ပါဘူးဟုတ်လားတကယ်သစ္စာတရားတွေကိုသိကျင်တဲ့ဆန္ဒနဲ့အဲ့ကိုမသိသေးရင်လည်းရိုးသားသားမသိဘူးလို့ပြောအကိုကဆရာကြီးလို့ပြီးတော့တပည့်ကမခံရင်ဘူးဆိုတော့ဘလို့လို့ရမှာတော့ဒီတိစ္ဆာတွေဟာအကိုလို့လို့သိရဆိုတော့မရှိဘူးတရားဆိုတာခိုးယူလို့မရဘူးဟလာတရားဆိုတာအခုနပြောလို့ပဲယူသားမှရတာတော့မယူသားတော့ကျွန်တော်တို့ဟိုဆရာတော်ဦးဇော်တိကနဲ့အဲ့ဒီအရင်တော့ကျွန်တော်ပြောဥပါတယ်အဲ့ဒီအရင်တော့ကတော့တစ်ဆိုင်မန်နေဂျာပေါ့ဗျာတစ်ဆိုင်မန်နေဂျာဆိုတော့အဲ့လိုပုံနာပဲဟိန္ဒူလူမျိုးပေါ့နော်အဲ့ဆရာတော်ဦးဇော်တိကတော့သွားလျှောက်တယ်အဲ့တော့မယုံသားလို့ရှိရင်တရားရနိုင်ပါသလားဘုရားလို့ပြောတဲ့အခါကျတော့ဥဇော်တိကလည်းပြန်ပြီးတယ်အေးမယုံသားရင်တော့လုံးဝတရားမရနိုင်ဘူးဒါမလို့လောကထဲမှာလည်းဒီတိုင်းပဲဒီတရားရှာတဲ့နေရာမှာမယုံသားရင်ဘယ်နည်းနဲ့မှဒီတရားတွေကိုမသိနိုင်ဘူးကျွန်တော်လောကထဲမှာတော့မယုံသားလဲသူနည်းသူမှန်နဲ့ရတာတွေရှိပြီဒါပေမဲ့ဒီတစ္ဆာတရားကိုရှာတဲ့နေရာမှာဟလာမယုံသားဘူးဆိုရင်တော့လုံးဝအဲ့သူတို့ယင်ထဲမှာစစ်မှန်တဲ့တရားတွေမကိန်းနိုင်ဘူးအဲ့တော့ကြီးစွာသောသတိထားမယ်ချက်တစ်ချက်ပဲသဘောတရားဟုတ်တယ်အခုကျွန်တော်သတိပဏ္ဏသာသနာတစ်ခုလုံးကောဒီဘက်ကကြံတဲ့ဝိမုတ်တိလို့ပြောတဲ့အတန်သာသနာတစ်ခုလုံးကောဘာတွေဝါရလုံနေကြလဲဆိုတော့ညင်စီလေးအတိုင်းနေလို့ရတယ်ကြားစီလေးအတိုင်းနေလို့ရတယ်အဲဟလာအပြာကတာလေးနဲ့နေလို့ရတယ်ဆိုတော့အတန်လေးလည်းအများကြီးကြားနေရတာသဘောတရားအဲ့ဒါတော်တော်များများကိုအဲ့လိုလုံနေတယ်ကျွန်တော်ပြောတယ်မြင်လိုက်တာနဲ့ဆရာဦးမောင်မောင်နဲ့မသိအောင်မင်းတို့နေလို့ရလားဟုတ်တယ်မလားမရဘူးလေမြင်လိုက်တာနဲ့တပြန်နဲ့နာမည်ကအကုန်လုံးမှတ်ပြီးဟိုကလှုပ်ပြီးနေပြီဟဲ့လားဥပ္ပန္နခန္ဓာဖြစ်ပြီးနေပြီဟုတ်တယ်မလားအဲ့တော့သစ္စာလေးပါတောင်းပါဠိတော်ကလည်းပြောရတာသုသစ္စာဝိနိမုတ်တော်ဓမ္မနာမနတ္တိအခုတော့ဉာဏ်စိလေးအတိုင်းနေလို့ရတယ်ဆိုသွားနေပဲရမှာတော့သဘောတရားဟုတ်တယ်မလားကြားစိလေးအတိုင်းနေလို့ရတယ်အဲ့လိုဖြစ်နေတယ်အဲ့တော့အာယုံမှာသစ္စာလေးပါလွတ်တယ်တရားမရှိဘူးလို့ဖះပြောကြတာဟိုကတပ္ပညုညာနဲ့ပြောကြတာလေတပ္ပညုညာဆိုတာကျွန်တော်တို့ရှင်းနိုင်တဲ့အရာတွေမဟုတ်ဘူး။ तू ပြောတဲ့လမ်းကြောင်းပေါ်မှာပဲကျွန်တော်တို့လိုက်ရတာ။အဲ့တော့ဘာတွေလိုအပ်တယ်လဲလို့ဟိုမေးတဲ့အခါကျတော့ဟလာနံပါတ်၁ကယူသားဖို့လိုတယ်။ပြီးတော့နောက်တစ်ခုကတကယ်တရားရကျင်တယ်အပယ်လွတ်ရှင်တယ်တန်ត្រာရကျင်တယ်အဓိကကျွန်တော်တရားရှာကြရဲဆိုတော့အဓိကစာပေတွေကြက်ထားဖို့မဟုတ်ဘူးစာပေတွေအလွတ်ရဖို့မဟုတ်ဘူးအဓိကကျွန်တော်တို့လိုချင်တာဘာလဲဆိုတော့အပယ်တန်တရာလွတ်ဖို့အမှန်တကယ်ကိုယ်ရညာနဲ့ရဲရင်ဆိုတာလွတ်ပြီးလို့ယုံကြည်နိုင်ဖို့အမှန်တကယ်တန်တရာရက်ပြီလို့ကိုယ့်ကိုယ်ကိုကြွေးကြော်နိုင်ဖို့အမှန်တကယ်နိဗ္ဗာန်ချမ်းသာခံစားရပါတယ်လို့ကိုယ့်ကိုယ်ကိုကြွေးကြော်နိုင်ဖို့အမှန်တကယ်မတည်ခင်တည်းကနိဗ္ဗာန်ဝင်ပြီလို့ရဲရင်ဆိုတာကြွေးကြော်နိုင်ဖို့အတွက်ကျွန်တော်တို့က
တရားရှာကြတာဖြစ်ပါတယ်တော့ဘုရားကလည်း1992ကျင်းတခွန်းနဲ့မအောင်ပြောတဲ့ကိုရောကြီး1992ကျင်းဟလာမအောင်ပြောတယ်မအောင်ပြောခဲ့တယ်လို့ပြောတာသဘောတရားဟလာဘာလို့တပ္ပရိသရှာပါဆိုတာဟလာသစ္စာမသိဘဲနဲ့ဟလာမဘုံနေမှာမရနိုင်ဘူးသဘောတရားအဲ့တော့သစ္စာကိုဟောနိုင်တာတပ္ပရိသပဲအဲ့ဒါမလားအဲ့တပ္ပရိသရှာပါတပ္ပရိသနဲ့စုံတွဲခွင့်ရမယ်ဆိုလို့ရှိရင်အဲလွယ်ကူစွာအမြဲတမ်းခက်ခဲတဲ့အရာတွေလာကျွန်တော်တို့ဆို20လောက်တရားထုတ်ခဲ့တယ်သောတာပန်ဖြစ်ဖို့ဆိုတာလွယ်မှမလွယ်တာဟုတ်တယ်မလား20လောက်အားထုတ်ပြီးရတဲ့လူရှိတယ်မရတဲ့လူတွေလည်းအများကြီးဟုတ်တယ်မလားဒါကြောင့်မလို့ဒီဘက်ကတော့ဝိမုတ်တိဉာဏ်ပေါ်မှာတကယ်တရားလည်းရှိတယ်ဟလာတကယ်လည်းပဲသိလို့တယ်ဆိုရင်ဒီဥစ္စာတွေလွယ်လွယ်ကူကူနဲ့ဟလာအပေလွတ်ခွင့်နေတန်တရာရခွင့်နေနိဗ္ဗာန်မြင်ခွင့်နေဝင်ခွင့်နေရဒီဘက်ထဲမှာလွယ်တူရနေမှာပဲဆိုတော့ဒါကြောင့်မလို့ကျွန်တော်တို့ကဗာလဲလို့မြေတော့အခုနပြောတဲ့ဟလာမေဂယုတ်တဖလန်စေဝသုတိဇာဝနိတရာသူစာပေရမက်ဆေ့နဲ့ရှင်တော့ပိုစတသိတ်တို့ဒီကျန်တာတွေဝင်နာမဝင်နာကိုပြောတာမဟုတ်ဘူးကျွန်တော်တို့ကဟလာပိုစတသိတ်29ပါတော့တေချာဘောနိဗ္ဗာန်ကိုမြင်နာဓမ္မတွေဒါပဲပြောလိုက်တယ်ဟုတ်တယ်မလားအဲ့ဒါဆိုရင်အဲ့ဒီနန္ဒမတွေကမဟုတ်ဆိုရတယ်ပြောတယ်နိဗ္ဗာန်ဆိုတာမဖြစ်မပျက်တဲ့နန္ဒမကွာအဲ့လိုပြောတယ်ဒါကြောင့်မလို့ဒါပဲစာပေမှာလဲဆရာကြီးဥညွန့်ဆောင်ထဲမှာသွားကြည့်ပြုံလို့ရှိရင်နိဗ္ဗာန်ဝင်တဲ့နန္ဒမတွေပေါ်မှာဝิญဉ္ဇဉ်ပါလို့ခေါ်ဝေါ်ပြောဆိုခြင်းမှလွန်မြောက်တယ်ဝิญဉ္ဇဉ်သင်္ခါရဝိမုတ်တော်ဟုတ်လားနောက်ဝေနာသင်္ခါရဝိမုတ်တော်တင်ညာသင်္ခါရဝိမုတ်တော်သင်္ခါရသင်္ခါရဝိမုတ်တော်အဲ့တော့အဲ့ဒီဟာတွေကိုနာမည်တက်ပြီးတော့ခေါ်ဝေါ်ပြောဆိုခြင်းမှလွန်မြောက်ပါတယ်ဒါပေမဲ့ကျွန်တော်တို့ကလူတွေနားလဲအောင်နိဗ္ဗာန်မှာဘာမှမရှိဘူးဆိုတော့အုပ်စိတဲ့ဒိဋ္ဌိဝါဒဖြစ်မလို့ဟုတ်လားနိဗ္ဗာန်မှာအာယုန်ထဲမှာနိဗ္ဗာန်ရှိတယ်အဲ့နိဗ္ဗာန်ထဲမှာတော့ဘာယုံနာမှမရှိဘူးအဲ့မလားတကယ်ဖြူတဲ့ယုံနာနေလဲအာယုန်ထဲမှာမရှိဘူးဥပါဒံယုံနာနေလဲမရှိဘူးဒါပြင်ဘာရှိတော့နိဗ္ဗာန်ထဲမှာနိဗ္ဗာန်ထဲမှာဒုက္ခချုပ်တဲ့တတ္တိရှိတယ်ကိလေသာမြင့်ငင်းတဲ့တတ္တိရှိတယ်အဲ့နိဗ္ဗာန်ကိုအဲ့ဒီဒုက္ခအစဉ်ချုပ်တဲ့မိစ္ဆတမိအစဉ်ငင်းတဲ့မြင့်ငင်းတဲ့တတ္တိရှိတယ်ဆိုရင်အဲ့ဒီသူ့ကိုမြင်တဲ့မနောအိမ်ကိုသူလှုပ်ဆောင်တဲ့အလုပ်၄ချက်ကနိရတ္တစ္စအ내ဆိုပြီးတော့ဘုရားဟောခဲ့တယ်အဲ့ဒီနိဗ္ဗာန်ကိုမြင်သွားတဲ့ပုဂ္ဂိုလ်တိုင်းကိုဘာလုပ်ပေးတာလဲတန္တရာရတန်စီတဲ့နံပါတ်၄နေဒနာတော်အနိဗ္ဗာန်မြင်သွားပြီဥပနိုင်ခန္ဓာအစဉ်မရှိဘူးဆိုအဲ့ပုဂ္ဂိုလ်ဟာတန်ត្រာသေးမှထွက်မှာမဟုတ်ဘူးနိဗ္ဗာန်သေးမှဝင်တာမဟုတ်ဘူးသဘောတရားတန်ត្រာသေးမှရတာမဟုတ်ဘူးတတိတိကအဂ္ဂလိကအနေနဲ့အဲ့လိုသိမြင်တဲ့အချိန်မှာချက်ချင်းရပ်ပါတယ်ဒါမနောအင်္ဂါတို့မဆိုရင်ဒီဝိဘက်ခန္ဓာကြီးကတန်တရာထဲမှာဥနာတိနဲ့လေပတ်နေရတာအဲ့တော့ဥပနိုင်ခန္ဓာရှိနေသည်ပြီးသုံးတဲ့ဘုံတန်တရာထဲမလွတ်မြောက်ဘူးဒါကြောင့်မလို့အဲ့ဒီဥပနိုင်ခန္ဓာအစဉ်မရှိလို့သိတာနဲ့အဲ့နိဒရဏတော်တန္တရာရပ်သွားပြီတေမရပ်တယ်မဟုတ်တဏှိတိကအဂ္ဂလိကနေလည်းရပ်ပါတယ်။နောက်ဝိကျွတ်ပါတယ်ကိလေသာဝိမရှိဘူး။အဝိဇ္ဇာမရှိတော့ရင်အဲ့လားကိလေသာတွေအစင်တည်းလို့သိရင်အဝိဇ္ဇာသာဝရချုပ်သွားတယ်။အဲကြောင့်လည်းနိဗ္ဗာန်မြင်သွားတဲ့အတွက်။ဒါအဝိဇ္ဇာဥဒ္ဒပါတိဒါမှမဟုတ်ဓမ္မစက်ကြမှာဘုရားရှင်ကကြည်မံများစွာဟောခဲ့တယ်ကျွန်တော်တို့နားလည်ခွင့်မရခဲ့ဘူးရွတ်တာရွတ်နေကြတာသဘောတရား။ဒါဝိသုံးမရက်စီတယ်မနောအိညာဒီဝိထဲမှာပဲကျင်လည်နေရနောက်တစ်ခုကဥပနိခန္ဓာမရှိတဲ့အတွက်သူ့ရဲ့သူ့ရဲ့မနောဒီမနောအင်ကြီးကိုဝိဘက်ခန္ဓာအဖြစ်တန်မြာတဲ့ကိုလည်ပတ်စီမယ်သွေးမြေကြီးကြစီမယ်ဟုတ်လားမြေကြီးအနန္တသွေးမြေအနန္တကြစီမယ်အဲ့ဒုက္ခတွေကိုအဲ့ဒိဗ္ဗံကပဲရပ်ဆိုင်ပလိုက်တယ်စီရင်သူမရှိတော့ဘူးနောက်အမရထောအဲ့ဥပနိခန္ဓာအိုနာတိရှိနေတဲ့မြတ်ကလပ်ပလုံးအဲ့ဝိဘက်ခန္ဓာရဲ့အိုနာတိကိုဘယ်သူမှရပ်ပြီးလို့မရဘူးဘုရားလည်းရပ်ပြီးလည်းမရဘူးအဲဒါကြောင့်မလို့အဲ့ဒီအာယုံမှာရှိတဲ့အဲ့ဒီဥပါဏခန္ဓာမရှိဘူးတော့ဥနာတိမရှိပါဘူးလို့သိသွားပြီဆိုရင်ဒီဝိဘက်ခန္ဓာကြီးကလည်းရပ်သွားပြီဥနာတိမှန်သမျှလည်းရပ်တန့်သွားပြီဒါကြောင့်မလို့အဲ့နိဗ္ဗာန်ကိုမြင်တဲ့ပုဂ္ဂိုလ်တွေအတွက်အဲ့ဒီနိရောဓသစ္စာလို့ခေါ်တဲ့အာယုံနိဗ္ဗာန်ကနေပြီးတော့မှမနောအိမ်ကိုတက်ရောက်နေတဲ့အဲ့ဒီလှုပ်ဆောင်ချက်၄ချက်ကိုဘုရားရှင်ကအထပရိသံမိတာဆိုပြီးတော့မှသစ္စာ၄ပါးပေါ်မှာအခုနပြောတဲ့အဲ့ဒီနိဗ္ဗာန်ကလှုပ်ဆောင်တဲ့အချက်လက်တွေကိုဒီဝိသ္စအနဲ့အနေနဲ့ဘုရားရှင်ကဟောကြားခဲ့တာဖြစ်တယ်။ဒါမှမဟုတ်နိဗ္ဗာန်ကိုကျွန်တော်တို့သိရမယ်။အဲနိဗ္ဗာန်ထဲမှာတော့ဘာတွေရှိတုံးဆိုရင်ဒုက္ခချုပ်တာရှိတယ်။ဒါနိဗ္ဗာန်ပြောရင်ကျွန်တော်ဘာမှမရှိတာမဟုတ်ပါနဲ့။နိဗ္ဗာန်ထဲမှာဘာမှမရှိဘူးဘာမှမရှိဘူးဆိုရင်အဲ့ဒါမှားတယ်။နိဗ္ဗာန်ထဲမှာယုံနာမှန်သမျှတော့မရှိဘူး။ဒါကြောင့်မလို့ဒုက္ခတွေမရှိဘူး။ဘာရှိလဲ။ဒုက္ခချုပ်တဲ့တတ္တိရှိ။မိစ္ဆာတပိတွေမရှိဘူး။မိငိမ့်တဲ့တတ္တိရှိ။ဟဲ့လား။ဥပါဏခန္ဓာကိုဘုရားဒုက္ခလို့ပြောတယ်။အဲဥပါဏခန္ဓာမရှိရင်ဒုက္ခသည်အစင်မရှိဘူး။မိစ္ဆာတပိကိုဟလာဒုက္ခလို့ပြောတယ်အဲမိစ္ဆာတမီးတွေအစင်မရှိတဲ့နိဗ္ဗာန်မိငိမ့်တဲ့တတ္တိရှိပါတယ်ဒုက္ခငိမ့်တဲ့တတ္တိတွေရှိပါတယ်အဲတတ္တိတွေကို
ခံစားရတဲ့ပုံကိုရှိပါတယ်အဲ့ဒါဘာလဲဆိုတော့အခုနပြောတဲ့ဟလာစိတ်သိက်29ပါးနဲ့မနောဝိညာဉ်ဟူသောနန္ဒမတို့သည်အဲ့ဒုက္ခတွေငြိမ်းပြီးတော့မှနိဗ္ဗာန်မှာဟလာဥပါနဲ့ပင်မရှိဘဲနဲ့နိဗ္ဗာန်ကိုဆောင်ဝင်ကြပါတယ်နိဗ္ဗာန်ဝဏနန္ဒမများဖြစ်ကြပါတယ်ဆိုတာဒီဆရာတော်ထွက်မြောက်သွားတဲ့ဆရာတော်ဘုရားကြီးရဲ့လည်းဒါတွေကိုဟောကြားထားခဲ့ပြီးတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကနိဗ္ဗာန်နဲ့ပတ်သက်ပြီးတော့ဟလာအမှောင်ကျနေတယ်ဟလာနိဗ္ဗာန်တန်မောအမှောင်ဆိုတာကျွန်တော်တို့နိုင်ငံမှာဟလာတစ္ဆာဟောမဲ့လူမရှိဘူးနိဗ္ဗာန်နဲ့ပတ်သက်ပြီးဟောမဲ့လူတွေမရှိဘူးအဲ့ဒါမလို့ဓမ္မတန်ဖိုးကအမှောင်ကြတယ်။ဟလာအကုန်လုံးမိမာတွေလိုက်စားပြီးတော့မှဟလာတကယ်မသိဘူးဆိုရင်တကယ်ဖြစ်ဖြစ်တဲ့ယုံနံနေလို့ပဲထင်ကြတာ။ဘယ်ကြမှာဓမ္မအလင်းရရတယ်လဲလို့မေးလို့ရှိရင်ဟလာတပ္ပိဓမ္မမနောဝိညာဏဓာတုရာတန်သမုဒ္ဒကနေသဓမ္မနံအာရမဏပစ္စည်းနာပစ္စယောအာယုံယုံနံနေပါလို့သိမှဓမ္မတန်ဖိုးအမှောင်ကလွတ်တာ။အဲ့ဓမ္မကိုသိမှသစ္စာလေးပါးကိုသိတာ။အဲ့တော့သစ္စာလေးပါးလုံးကလည်းအာယုံပဲဆိုတာဥဒိစ္စတံဘောအမောင်ကြနေရတယ်တကယ်ခန္ဓာကြီးမှာသမုဒ္ဒသစ္စာဒုက္ခသစ္စာနိရောဓသစ္စာမဂ္ဂသစ္စာဆိုပြီးဟောနေကြတယ်အဲ့တော့တကယ်တမ်းကျတော့သစ္စာ၄ပါးအာယုံမှာပဲရှိတာဥပါဏခန္ဓာအာယုံဟာလာကိလေသာစိတ်ထဲမရှိတာသိရသောဒဗံကတကယ်ရဟန္တာကြီးကဟောသွားတာတော့တယ်ကိလေသာအာယုံအဲ့လိုသိရမယ်လောဘဒေါသမောဟဆိုတဲ့သမုဒ္ဒသစ္စာအာယုံဟာလာဒုက္ခဆိုတဲ့ဥပါဏခန္ဓာကြီးကအာယုံအဲ့ကိလေသာမီးတွေဒုက္ခမီးတွေငြိမ်းတာကအာယုံနိရောဓသစ္စာအခါအဲ့အာယုံမှာပေါ်တဲ့ဒီတရားတွေကပဲနိဗ္ဗာန်ကိုထုတ်ဆောင်တဲ့အလုပ်ကိုလုပ်ပြန်တယ်ဟုတ်လားအမေကသစ္စာဆိုပြီးတော့အဲ့တော့သစ္စာတန်မောအမောင်းနဲ့ဟုတ်လားသစ္စာမသိတဲ့အမောင်းကြနေရတယ်ဟုတ်လားသစ္စာမသိသမျှမင်းတို့ရောငါတို့ရောဟုတ်လားတန်တရာမှာတပြောင်းပြောင်းတပြန်ပြန်ဦးချင်းစိုးနာချင်းစိုးတည်ချင်းစိုးတွေနဲ့စုံစည်းခဲ့တာသစ္စာမသိလို့ပါဆိုတော့အခုသစ္စာတော့ဟောနေကြတာသစ္စာဟောနေကြပြီမဲ့သစ္စာတန်မောအမောင်းဘာကြောင့်ဖုံးတာလဲဟုတ်လားတကယ်ဖြစ်ဖြစ်တဲ့ယုံနံနေပေါ်မှာပဲစိတ်ဝင်စားကြတယ်အာယုံပေါ်မှာစိတ်ဝင်စားမှုမရှိဘူးတရားလို့လည်းမထင်ဘူးအဲ့ဒီရဲ့အမားတွေကပဲအာယုံကိုတိမကန့်ကြီးလူ့ဤတန်တရားဆိုတာအရိယာတွေပြောတဲ့နောက်ကိုမလိုက်နိုင်ဘူးကျွန်တော်တို့ကမလိုက်နိုင်တဲ့အတွက်သစ္စာတန်ဖိုးကအမှောင်ထဲမှာကြာနေကြတယ်ဘယ်အချိန်မှာသစ္စာတွေတိသွားတယ်လဲအာဥပါဏခန္ဓာအာယုံဆိုသစ္စာတိပြီအဲ့ဒါမှလားအသမုဒ္ဒသစ္စာအာယုံဆိုလည်းသစ္စာတိပြီနိရောဓသစ္စာအာယုံမှာဆိုလည်းသစ္စာတိပြီအဲ့အာယုံဆိုတာဘာမှမရှိဘူးလောက်ပြန်ရောဘာမှမရှိဘူးသွားမလုပ်ပါနဲ့ဒုက္ခချုပ်တဲ့တတ္တိတွေရှိတယ်။ကိလေသာမင်းကြီးနဲ့တတ္တိတွေရှိတယ်။အဲ့နိဗ္ဗာန်ကလုံးဆောင်တဲ့အလုပ်တွေရှိတယ်။အဲ့အလုပ်တွေကိုသိတဲ့သစ္စာအ내လို့ဆိုလိုတာဖြစ်ပါတယ်။ပြောကြခဲ့တာဖြစ်ပါတယ်သဘောတရား။အဲ့သစ္စာမသိဘဲနဲ့ဟလာဘသူမှတန်ត្រာတွေကမထွက်မြောက်နိုင်ဘူး။ဒါမှမဟုတ်မြင်မြပဲကမ္မထာရိပ်တာတွေကွဲကွဲကမ္မထာနည်းတွေကြဲတဲ့လောက်ကွဲနောက်ဆုံးတော့သစ္စာမသိဘဲနဲ့သောတာပန်တရားနိုင်ငံရဟန္တာဖြစ်ကုန်မဖြစ်နိုင်ဘူးသဘောတရား။ဒါဒီဘက်မှာတော့ဓမ္မစကြာမှာသစ္စာကိုဒါလိုက်ဟောကြတာဖြစ်တဲ့အတွက်သစ္စာသိပြီဆိုလို့ရှင်တော့ကျွန်တော်တို့လူကျင်တဲ့အခွင့်အရေးတွေကိုလွယ်လွယ်ကူကူနဲ့ကျွန်တော်တို့ရရှိနိုင်ပါတယ်။ဟုတ်ကဲ့ဆရာ။အဲ့တော့တကယ်ဒီနိဗ္ဗာန်ဝင်တာတော့အနန္တမအာယုံမနိဗ္ဗာန်ဆိုတာကတော့ဒုက္ခကုံဆုံးရာကိလေသာမီးတို့ရဲ့ငြိမ်းရာဟုတ်လား။ဟုတ်ပြီဆရာဟုတ်ပြီဆရာ။အဲ့ဒါဆိုလို့ရှင်ကျွန်တော်နိဗ္ဗာန်နဲ့ပတ်သက်ပြီးတော့မှနိဗ္ဗာန်တန်ဖိုးအမှောင်လင်းသွားပါပြီ။နိဗ္ဗာန်နဲ့ပတ်သက်ပြီးတော့ဟလာနိဗ္ဗာန်မှာဘာမှမရှိဘူးဆိုတော့အယူမျိုးမဟုတ်တော့ဘူးဟလာနိဗ္ဗာန်မှာယုံနာရှိလားဆိုအဲ့ဒီယူငါမရှိဘူးယုံနာမရှိဘူးလားမရှိတော့လေအဲ့ဒီယူငါမရှိဘူးရှိတဲ့အောင်ရောမရှိတဲ့အောင်လားဆိုတော့အဲ့ဒီယူငါမရှိဘူးရှိရှိတည်းလဲမရှိတည်းလဲဆိုတော့လေအဲ့ဒီယူငါမရှိဘူးဒါပြင်နိဗ္ဗာန်နဲ့ပတ်သက်ပြီးဘယ်လိုယူရမှာလဲလို့မေးတဲ့အခါကျတော့အဲအဲ့ဒီမှာကျွန်တော်တို့တွေပါချက်လဲကုန်တယ်ဆိုတာအခုတော်တော်များများနိဗ္ဗာန်မှာဘာယုံနာမှမရှိဘူးလို့ဟောလိုက်တော့တာအဲ့တော့ဟောလိုက်တဲ့အခါကျတော့အုတ်စိတဲ့ဒိဋ္ဌိဖြစ်သွားနိဗ္ဗာန်မှာရှိတဲ့တရားတွေကိုလည်းသိရမယ်မရှိတဲ့တရားလည်းသိရမယ်အဲ့ဒါမှာယုံနာနေတော့မရှိဘူးဒုက္ခချုပ်တဲ့တတ္တိတွေရှိပါတယ်မိစ္ဆာတမိငိမ့်တဲ့တတ္တိတွေရှိပါတယ်အဲ့လိုသိရဆိုရင်တော့ဒါအိဗ္ဗံကိုမင်္ဂလာသိခြင်းဖြစ်ပါတယ်အဲ့တော့နိဗ္ဗာန်တာမောအမောင်ကလွတ်စေဖို့အတွက်အဲဒါလေးကိုဟောကြတာဖြစ်ပါတယ်ဒါမလို့နိဗ္ဗာန်ကတော့အာယုံဖြစ်တဲ့ဒုက္ခကုံဆုံးရာကိလေသာမီငိမ့်ရာအဲ့ဒီနိဗ္ဗာန်ကိုခံစားတဲ့ဟလာပြိဋိဘုရားပုဂ္ဂိုလ်လည်းခေါ်တာပေါ့အဲ့ဒါကတော့ဘသူခံစားလိုက်မင်းညံမှာပဲဘုနာပြောဆိုသိ29ပါးနဲ့မနောဝိညာဉ်ဆိုရညာဖွဲ့စည်းပေါ့အဲ့နန္ဒမကနိဗ္ဗာန်ဝင်တဲ့နန္ဒမဖြစ်ပါတယ်လို့နိဗ္ဗာန်တာမောအမောင်ပေါ့နိဗ္ဗာန်အမောင်ကနေလွတ်စေဖို့အတွက်အဲ့ဒါတွေကိုဟောကြားခဲ့တာဖြစ်ပါတယ်ပေါ့ဒီဟုတ်ကဲ့ဘယ်လိုဆိုရမလားကိုအချုံဆရာကျေးဇူးတင်တယ်ဆရာအများဆရာကျွန်တော်မေးတာတစ်ခုဆရာအားဖြင့်ဒါကောင်းတယ်ဆရာဟုတ်ဒါရူပါဟုတ်ပါဗျာဟုတ်ပါဆရာက29ပါးလဲဒီအာယုံမဲလို့ပြောလိုက်တာเนาะဆရာဟုတ်ပြီဆရာဟုတ်တယ်အခုနပြောတယ်ဒီအာယုံမှာဘောရိပက္ခိယ38ပါးအစဉ်ရှိတယ်လို့နားလည်မှအဓိကမှပြိပန္နဝပြိတံပိတာပညာဆိုတာဖြစ်တယ်။ဒ
ပရိသန်ဝိရ၄ပါးရှိတယ်ပရိသန်ဝိရ၄ပါးထဲမှာဟလာဓမ္မပရိသန်ဝိရဆိုတာဘာလဲသကုဓမ္မညာနာဓမ္မပညာဓမ္မဝိဇ္ဇာဓမ္မအာလောကဓမ္မဆို၅ခုရှိဟလာညာနဲ့ပြောရင်ဟလာသကုဥဒ္ဒဘာတိညာနာဥဒ္ဒဘာတိပညာဥဒ္ဒဘာတိဝိဇ္ဇာဥဒ္ဒဘာတိအာလောကဥဒ္ဒဘာတိအဲ့ဓမ္မ၅ပါးဘယ်ပုံမှာဖြစ်တာလဲဒီညာ၅ပါးသစ္စာ၄ပါးပုံမှာဖြစ်တာပြောတာကြံတဲ့အရာတွေပုံမှာဖြစ်တာမဟုတ်ဘူးဟလာကျွန်တော်တို့အဝိဇ္ဇာလို့ပြောရင်အဝိဇ္ဇာမဟုတ်ဆိုရပြောတယ်အဝိဇ္ဇာမသိဘူးမပြောနေတယ်တစ္ဆာလွဲရင်ကျန်တာအကုန်သိတာအဝိဇ္ဇာသူမသိတာတစ်ခုပဲရှိတယ်တစ္ဆာတစ်ခုပဲမသိတယ်အဝိဇ္ဇာအဲသုံးသက်ပုံထဲမှာကျန်တာအကုန်သိတယ်အဝိဇ္ဇာအဝိဇ္ဇာဆိုတာဘာလဲတစ္ဆာသိတာကိုပြောတာဟုတ်လားဝိဇ္ဇာကတော့တစ္ဆာကိုသိတဲ့ညာကိုဝိဇ္ဇာလို့သုံးတာသဘောတရားကောင်းလိုက်တာဆရာဟုတ်ကဲ့ဆရာဒါကြောင့်မလို့ဓမ္မ၅ပါးကလည်းဘာလဲအတစ္ဆာပုံမှာမြင်တဲ့ညာ၅ပါးကိုဓမ္မပရိသံမိရာလို့ပြောတာသကုဓမ္မညာနာဓမ္မပညာဓမ္မဝိဇ္ဇာဓမ္မအလောကဓမ္မအဋ္ဌပရိသံမိရာဆိုတာအခုနကျွန်တော်ပြောတယ်အဲ့တစ္ဆာတွေရဲ့အ낵ကိုပြောပြအဲ့တစ္ဆာတွေကဘာတွေလောက်တာတော့ဟလာဥမာဆိုရပါစို့ဒုက္ခတစ္ဆာကိုအရှိထားလို့ရှိရင်ဥပါဏခန္ဓာရှိပြီဆိုရင်ဟလာသူငါလို့ရှိပြီဆိုရင်အဲ့မနှောရင်ကိုတေချာပေါက်ပီလနာတော့ညတာမဖက်အများနဲ့နှိမ့်ဆက်တော့ဘယ်သူကလောက်တာလဲအဲ့အာယုံဥပါဏခန္ဓာလောက်တာအဲ့ရဲ့နှိမ့်ဆက်ခြင်းတန်ကိုခံစားရတဲ့ပူလောင်ခြင်းတံဆင်းရဲခြင်းတံကြောက်ရွံ့ခြင်းတံတုန်လှုပ်ခြင်းတံဒုက္ခဒေါမနတသောကပရိဒေဝဥပါဒဆိုရပြင်းစွာပူဆွေးတဲ့တံတွေကိုခံရတာကဘာလို့မနှောရင်လဲအဲ့ဥပါဏခန္ဓာကိုအရှိထားတဲ့မနှောရင်ကတေလောက်အောင်ခံစားရမှာပဲဒါဒီမှာတော့စာမှာတော့လွယ်လွယ်လေးပြောတာဟလာပီလနာထောလို့ပြောလိုက်တာဟလာဂျပန်တို့ကိုရီးယားတို့မှာဟလာတစ္ဆာတရားတွေမသိတော့အခုစူးစမ်းလုပ်တဲ့လူတွေအများကြီးမလားကွာရှင်ဟုတ်ကဲ့ဆရာဟုတ်တယ်ဆရာအဲ့ဒါဘာသူကလုံးလုံးလုံးမှန်းတော့မသိတကယ်တရားခံဘာလို့လဲဒီဥပါဏခန္ဓာလောက်တယ်အဲ့တော့ဘုရားပိလနာတော့သူ့ကိုအရှိထားတဲ့ပုဂ္ဂိုလ်ဟာသူ့ကိုအရှိထားနှစ်သက်နေတဲ့ပုဂ္ဂိုလ်သူ့ကိုအရှိထားပဲနေတဲ့ပုဂ္ဂိုလ်ကြီးကာမဆုံးအတ္တဆုံးမှာရောက်နေတဲ့ပုဂ္ဂိုလ်ကြီးဟာတေချာပြီသူ့ကိုအရှိထားတာပဲသူ့ကိုအရှိထားရင် तू ကအဲ့မနှောရင်ကိုသိအောင်တတ်ဖို့ကသူ့တာဝန်ပဲဟုတ်တယ်ဆရာဒါမှမဟုတ်ဒုက္ခသစ္စာဆိုတာလေအဲ့ဒုက္ခသစ္စာဥပါဏခန္ဓာကြီးကဘာတွေလောက်တော့လို့မေးလို့ရှင်အဲ့လိုနှိမ့်ဆက်တဲ့အလုပ်တွေလုပ်ပါတယ်လို့ပြောတယ်နောက်တင်ကြတာတော့စီရင်သူဘာလို့စီရင်တာလဲသူရဲ့အဆုံးသက်ကမွေးဖွားခြင်းနဲ့စတယ်တေဆုံးခြင်းမှာသူအဆုံးသက်ထားတယ်အဲမွေးဖွားခြင်းနဲ့တေဆုံးခြင်းကြားထဲမှာအဲ့ဒါမိဆက်တမီလောင်အောင်သူလှုပ်ထားတယ်အဲ့လိုမလားဝန်နဲ့ဝန်သားတွေနဲ့အမှန်တကယ်တော့ဒါတွေကမီးတွေပဲသဘောတရားအဲ့တော့ဘသူရဲ့အဲ့ဒါအသေးလွတ်တဲ့ဆိုတာဘယ်တတ္တဝါမှအဲ့ဒါမြည်သည့်လူနဲ့ပြမှာတတ္တဝါဖြစ်စီအဲ့ဒါအခုတနေ့တခြားအိုနာသေးလာပဲတနေ့တခြားအိုနာသေးဘက်ကိုသွားနေတာပဲအဲ့ဒါကိုစဉ်းစားမိတဲ့လူတိုင်းချမ်းသာထွက်မလားဆင်းရဲထွက်မလားစင်းရထွက်မှာပါဆရာ။အဲစင်းရပဲထွက်မှာ။အဲစင်းရကိုရက်တန့်စေနိုင်တဲ့ပညာသစ္စာ။ဟုတ်တယ်ဆရာ။ဒါမှမဟုတ်အဲဒုက္ခသစ္စာကိုမြင်တဲ့ဉာဏ်ကိုဉာဏံဥဒ္ဒဘာတိ။သိတာကိုပညာဥဒ္ဒဘာတိ။ဟုတ်တယ်မလား။အဲဒါသူကသစ္စာရဲ့ဟလာအ내အတိတ်ပဲတွေကိုပြောပြတာသဘောတရား။အဲ့တော့အဲသစ္စာကိုသိတဲ့ဘာတွေလောက်တယ်ဆိုတော့ဒီဒုက္ခဥပါဏခန္ဓာကြီးကဟလာအရှိထားတဲ့ပုံကိုဘာတွေလောက်တယ်လဲ။အဲဘာတွေစီးရင်နေတယ်လဲ။နောက်ဥရိနာမဖောက်ပြန်တယ်လို့ပြောတာကျွန်တော်ခဏခဏပြောတယ်ဟလာကျွန်တော်တို့မြို့ဖလာမှာသင်ခဲ့ရတာပူရာအေးရာဖောက်ပြန်တယ်ဓာလေးဘခန္ဓာကြီးဖောက်ပြန်တယ်မှတ်ခိုင်းတာလို့ပြောတာအဲတကယ်တမ်းကျတော့ကျွန်တော်တို့ဒီဘက်ကဟလာဥပါဏခန္ဓာဖောက်ပြန်တယ်ဆိုတာဓာလေးဘခန္ဓာကြီးဖောက်ပြန်တယ်ဟလာမိုင်ပေါင်းကလေးကဖះဓာရီမပြောဘူးဘာပြောရလဲဆိုတော့ဒီဥပါဏခန္ဓာကြီးဖောက်ပြန်ခြင်းပြောတာဟလာတသက်လုံးချက်ချက်လာတဲ့သမီးလေးဒီကန်ကြီးလည်းချက်မှာပေါ့ဒါဟုတ်တယ်မလားဟောဒီကန်ကြီးမရဏတဏ္ဍောမှာဒီအငါသမီးဆိုရဲအာယုံလာတယ်လာအဲ့သမီးကဘာလုပ်မှာတော့ဆိုတော့တစ္ဆာလည်းမသိဘူးဆိုရင်ဘာလုပ်မှာတော့ဆိုတော့အပေထောင်းအပေပို့တော့မှာဟုတ်လားနသယုံပို့တဲ့နသယုံမှာကြိုးရှိထားတဲ့နအိုကြီးလိုပဲအသက်ခံတော့မှာအဲ့ဘသူကခြိတာလဲဆိုကိုသမီးကခြိထားတာဟုတ်လားတဘာလဲတတ်မှာမဟုတ်အနန္တဘုရားကိုတတ်တော့မှာဒါမှမဟုတ်ဒီဥပါဏခန္ဓာပဲသူ့ကိုချစ်ဖို့ခိုင်းနေသူ့ကိုချစ်တဲ့အခါကျတော့သူကဘာလဲအဲ့နသယုံပို့သလိုပို့လိုက်တယ်ဟုတ်လားအပယ်လေးပါးကိုပို့လိုက်တယ်ဘဝတိုင်းဘဝတိုင်းဟလာဆင်းရဲတဲ့အမတန်ကြီးမားတဲ့ဆင်းရဲတွေနဲ့ဒုက္ခတွေနဲ့အပယ်တန်တရားထဲမှာလေပြန်ရောသဘောတရားနော်ဒါကြောင့်မလို့ဖုရားမင်းဥပါဏခန္ဓာကဖောက်ပြန်တဲ့နေရာမှာအမတန်ရက်ဆက်ပါတယ်လို့ပြောတာဝိပရိနာမတော်ဖောက်ပြန်တယ်ဘသူလောက်တာလဲဒီဥပါဏခန္ဓာပဲလောက်တာသူ့ကိုချစ်ခိုင်းတယ်ချစ်လာတဲ့လူကိုသူတတ်မယ်အဲအဲ့ဒါသူ့ရဲ့အလုပ်ပဲသဘောတရားအဲ့ဒါကိုဟလာဖောက်ပြန်တယ်လို့ဖုရားပြောတာဘယ်တရားတွေရဲ့ဖောက်ပြန်မှုကိုပြောတာလဲတကယ်ဖြစ်ဖြစ်တဲ့ယုံနိုင်ရဲ့ဖောက်ပြန်မှုတွေပြောတာလားဥပါဏခန္ဓာရဲ့ဖောက်ပြန်မှုတွေပြောတာလားလို့ပြီးတော့ဥပါဏခန္ဓာရဲ့ဖောက်ပြန်မှုတွေပြောတာသဘောတရားအဲ့ဒါကိုနားလည်သွားတဲ့လူကိုအထပရိသံပြီးတာလို့ပြောတာသဘောတရား
တစ္ဆာလှုပ်တဲ့အလုပ်တွေကိုနားလည်သွားတော့အထဆိုတာဒီဒုက္ခတစ္ဆာဟိုဘာကြောင့်ဘုရားရှင်ကဒါဆက်ဆုပ်စရာယွန်ရှားစရာတစ္ဆာထိုင်အောင်မှန်တယ်လို့ပြောတာလဲဆိုသူ့ရဲ့အလုပ်လုပ်ပုံတွေကိုအတွင်းကြကြသိမြင်နားလည်တဲ့ဉာဏ်ကိုအထပရိသန်ပြည်ဉာဏ်လို့ပြောတာသူကတော့နိဗ္ဗာန်ကြတော့ तू လှုပ်တာနဲ့ပြောင်းပြန်ပြန်လှုပ်တယ်ဟုတ်လားမလားအဲ့ဒုက္ခကြီးကိုကျွန်တော်တို့အာယုံလို့သိတယ်ပုဂ္ဂိုလ်တရားမဟုတ်လို့သိတယ်အစဉ်မရှိလို့သိရင်ဟောနိဗ္ဗာန်ဖြစ်သွားတယ်နိဗ္ဗာန်ဖြစ်သွားတဲ့ခါကျတော့အဲ့နိဗ္ဗာန်ကဘာပြန်လှုပ်လဲဆိုတော့ဟောအခုနောက်တော့လို့အိုနာတိကင်းအောင်ပြန်လှုပ်ပြန်တယ်ပေါ့အစတော့ကအိုနာတိဖြစ်အောင်သင်္ကရသူကစီးရင်လေအခုကျတော့အသင်္ကရဆိုတော့အိုနာတိလှုပ်အောင်သူကပြန်ပြီးလှုပ်ပြန်တယ်သဘောတည်းဟုတ်တော့မလားဆိုတော့အဲ့တတိတွေကိုနားလည်အောင်ထုတ်ဖို့ပြောဆိုတဲ့ပညာကိုအဲ့ဒါကိုအထပရိသန်ပြီးတာပါလို့ခင်ဗျာသတ်မှတ်ပေးလိုက်ဟုတ်ကဲ့အခုဒီသစ္စာရဲ့အ낵တွေကိုဟလာနားလည်အောင်ဟောကြားပြီးတော့ကိုတိဓာတွေကိုတပါသူနားလဲအောင်ပြောကြတဲ့အတန်တွေပေါ့အဲ့ဒါတွေကိုနိယုတ်တိပရိသံပြီးရလို့ပြောတယ်နောက်တစ်ခုကအဓိကမပရိပန္နဝါပရိသံပြီးတာပညာဆိုတာအဲ့အာယုံမှာဘောရိပက္ခိယဟလာ38ပါးလုံးအစဉ်ဆုံးကြီးစွာရှိနေပါတယ်လို့သိသွားတာဟုတ်အဓိကမပရိပန္နဝါပရိသံပြီးတာပညာလို့စာပေမှာလို့သုံးတယ်ပေါ့အဲ့တော့ကျွန်တော်တို့လည်းနှစ်တင်နဲ့ချီပြီးစဉ်းစားတယ်ဟာဘယ်နဲ့အာယုံမှာဒီဘောရိပက္ခိယ38ပါးအစဉ်ရှိမှာတော့ဆိုပြီးတော့ကျွန်တော်စဉ်းစားတယ်ဘယ်နားလဲမလဲတဲ့ပေါ့ရအဲ့ဒါတွေကဟလာဘုရားရှင်ရဲ့အလုတ်ကတမာသင်္ကပ္ပကိုဦးစားပေးတာရှုရမတ်တာဦးစားပေးတာမဟုတ်ဘူးဟလာရှုရမတ်တာတော့တမာရီအတွက်ပဲလုပ်တာဒီဘက်ကတော့ဘုရားပြောတဲ့ဟာတွေဟာတကယ်မြင်မာတဲ့အသိဉာဏ်တွေကျွန်တော်ပွင့်တဲ့ဘုရားလည်းပညာသာသနာဘုရားအဲ့ပညာတွေရဖို့အတွက်ဟလာလေးသိချင်းတဲ့ကဘာတသိန်းစူးစမ်းခဲ့တာပြန်ဟောတော့လည်းပညာဟောတာဒါပေမဲ့အဲ့ပညာတွေကျွန်တော်လိုက်လို့မမီဘူးသဘောတည်းဖြစ်အခုအာယုံမှာဘာဖြစ်လို့ဒီ body weight က38ပါလုံးရှိနေတာလဲကျွန်တော်တွေ့ပြမယ်ဟုတ်ဒေါသကကျွန်တော်တို့ကအာယုံအဝိဇ္ဇာကင်းသွားရင်ဒါစင်ကြဲတဲ့တရားမဂ္ဂတိစ္ဆာလို့ပြောပြီကဲကောင်းပြီအဲ့ဒေါသဘာဖြစ်လို့မဂ္ဂတိစ္ဆာဖြစ်တာလဲအဲ့ဒေါသတခြားလားအာယုံလားကိုကချုံအာယုံပါဆရာအာယုံဟုတ်ပြီမစင်ကြဲဘူးလားစင်ကြဲတယ်ဆရာဟုတ်တယ်တခြားလားပတ္တိတံဘောဇင်လားပတ္တိတံဘောဇင်ပါဆရာအဲ့ဒါအာယုံမဟုတ်ဘူးလားဟုတ်ပါတယ်ဆရာဟုတ်ပါတယ်အဲအဲ့ဒီဒေါသကိုငြိမ်းအောင်ကျွန်တော်တို့ကအားထုတ်ရမလားသဘာဝငြိမ်းတာသိရမလားသဘာဝငြိမ်းတာသိရမယ်ဆရာအဲအားမထုတ်ရပဲအဲ့မိငြိမ်းတာနဲ့နေနိုင်တဲ့ပညာသည်အဲ့ဒါပိဋိတံဘောဇဉ်ပိဋိထဲမှာအမြင့်ဆုံးပိဋိဟုတ်ကဲ့ဆရာတခြားမှာရှိရလားအာယုံမှာရှိရလားအာယုံမှာရှိတယ်ဆရာခဏရှိရလားအစဉ်ရှိရလားရှိနေတယ်ဆရာဟုတ်အဲအဲ့ဒီဒေါသထဲမှာသစ္စာလေးပါးတစ်ပြိုင်တည်းဖြစ်နေတာကကျွန်တော်တို့လှုပ်ထားလားသဘာဝတရားလားသဘာဝတရားကြီးဆရာအဲအဲ့ဒါဓမ္မဥစ္စာတံဘောဇဉ်လေးသူ့ဟာသူရှိနေတာလေဟုတ်ကဲ့ဆရာဟုတ်တယ်မလားဒါဖြစ်လို့ရှိရင်အဲ့ဒေါသမီးတွေငြိမ်းအောင်အာမထုတ်ရပဲနဲ့ငြိမ်းတာနဲ့နေနေနဲ့သတိဝိရိယတမာရီကိုရှိပြီးသားသတိအဘကမရှိသေးလို့အားထုတ်ရတာဒုက္ခငြိမ်းတာဒုက္ခမငြိမ်းဘူးလို့ထင်တော့ငြိမ်းအောင်အားထုတ်ရတော့အဲ့သတိတွေကအားထုတ်ရတဲ့သတိဝိရိယတမာရီဒီဘက်ကရှိပြီးသားသတိရှိပြီးသားဝိရိယရှိပြီးသားတမာရီဟုတ်လားအားထုတ်ရတဲ့တမာရီလားခံစားရတဲ့တမာရီလားခံစားရတဲ့တမာရီဆရာခံစားရတဲ့တမာရီကဲအစဉ်ရှိမနေဘူးလားရှိနေတယ်ဆရာတဘာဝတရားကြီးဆရာဟုတ်တဘာဝတရားလေဥပ္ပခါထဲမှာမဲနဲ့ပြူတဲ့ဥပ္ပခါရှိတယ်ဖိုးနဲ့ပြူတဲ့ဥပ္ပခါရှိတယ်ဥပ္ပနာနဲ့ပြူတဲ့ဥပ္ပခါရှိတယ်ဥဒီမှာဖိုးစိတ်ကြီးနဲ့ပြူတဲ့ဥပ္ပခါလေအာယုံကလည်းစင်ကြယ်တယ်ဒုက္ခငြိမ့်တယ်အာရမဏိကလည်းစင်ကြယ်တယ်ဒုက္ခငြိမ့်တယ်အာယုံကလည်းကြောင်းကျုပ်ကင်းတယ်အာရမဏိကလည်းကြောင်းကျုပ်ကင်းတယ်အဲ့ဈာထဲမှာ24ပစ္စည်းတတ္တိယကျေစုပြုလို့ရသေးလားမရဘူးဆရာဟုတ်ကဲ့မရတော့ဘူးအဲ့24ပစ္စည်းတတ္တိယရသွားတာဟုတ်အဲ့ဒါဝိမုတ်တိဆက်အဲ့ရသွားမှဝိမုတ်တိဆက်လဲတယ်လို့ပြောတာအဲ့ဝိမုတ်တိဆက်လဲသွားပြီဖြစ်တဲ့အတွက်အဲ့ဥပ္ပခါထဲမှာအမြင့်ဆုံးဥပ္ပခါပဲဒါဥပ္ပခာတံဘောဇဉ်ဒါလည်းရှိပြီးသားကြီးပဲဟုတ်ကဲ့ဟုတ်လားအိန္ဒြေ၅ပါးဟုတ်လားအိန္ဒြေ၅ပါးဆိုတာအခုဟုတ်လားမြင်ခန္ဓာ၅ပါးကိုတုံ့ညံ့မြင်လို့ရှိရင်သကုအိန္ဒြေလုံးကျုံတယ်ပျက်စီးဘောက်ကလောဘဒေါသမောဟမဝင်ဘူးကြာခန္ဓာ၅ပါးကိုတုံ့ညံ့မြင်နာဘောက်ကလောဘဒေါသမောဟမောဟမဝင်ဘူးဟုတ်လားသောဒအိန္ဒြေလုံးကျုံတယ်ရှာဘောက်ကဥပါဏခန္ဓာ၅ပါးကိုသုံးညမြင်ရှားဘောက်ကလောဘဒေါသမောဟမဝင်ဘူးဟာဇီဝဣန္ဒြေလုံးညုံနေဆိုပြီးပြောနေတာကျွန်တော်တို့ကြတော့အခုလောဘဒေါသမောဟတွေကခဏသေးလားအစဉ်သေးလားအစဉ်သေးနေတယ်ဆရာဒါဖြင့်ဣန္ဒြေကခဏလုံညုံလားအစဉ်လုံညုံလားအစဉ်လုံချုံပါတယ်ဆရာဒါဖြင့်အဲ့ဒီဣန္ဒြေ၅ပါးဆိုရက်တရားကြီးရောအာယုံမှာခဏရှိရလားထာဝရရှိရလားထာဝရရှိနေတယ်ဆရာဟုတ်အဲထာဝရရှိရလေဒါဖြင့်အဲ့ဘောရိဘေက38ပါးလုံးမှာတစ်ခုချင်း live စစ်ကြည့်လိုက်လေအကုန်လုံးဒါဆိုကျွန်တော်အစပေးလိုက်ပြီအဲ့ဒါဆိုရင်38ပါးလုံးကြီးအာယုံမှာခဏရှိရလားထာဝရရှိနေလားထာဝရရှိနေတယ်ဆရာအဲထာဝရရှိတာလေအဲ့ဒါပြောပြတာအဲအဲ့ဒါကြောင့်မလို့အဲ့ဒါအာယုံမှာအဲ့ဒီစေတသိက်တွေဘောရိဘက်ကစေတသိက်တွေအစဉ်ထာဝရရှိပါတယ်လို့နားလည်လက်ခံနိုင်သွားတဲ့ပညာသည်ဟလာအဓိတတ်နိုင်တဲ့အဓိကမပြိပန္နဝပြိသံပြိတာပညာဖြစ်ပါတယ်အဲ့
ဒါကြောင့်မလို့အဲ့ဒါကိုနားလဲသွားလို့ရှိရင်ကျွန်တော်တို့ရှိပြီးသားတွေနဲ့ရှိအောင်အားမထုတ်တော့ဘဲနဲ့ရှိပြီးသားတွေကိုသိမြင်နားလဲသွားပြီးတော့ရှိသလိုနေနိုင်ရှိတာကိုသိသလိုရှိပြီးသားကိုသိသွားပြီးတော့ရှိတာနဲ့နေနိုင်သွားကြပြီဆိုရင်ဝိမုတိချမ်းသာကိုဟလာခံစားနိုင်တဲ့အသိပညာများဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့အဲ့လောက်ဆိုရပြီလားဟုတ်ကဲ့ဆရာသာဓုသာဓုသာဓုပါဆရာကျေးဇူးကြီးမားပါတယ်ဆရာဟုတ်ကဲ့တော့ပေါက်လေးဆရာကောင်းတော့ပေါက်တော့ရေးဆရာဟုတ်ကဲ့အာဟုတ်ပါပြီဟုတ်ပါပြီ